အားလုံးပဲမင်္ဂလာပါဗျာအခုတော့ကျွန်တော်တို့ Python ရဲ့ date and time တွေကိုဆက်ပြီးတော့လေ့လာသွားမှာပေါ့နော်အဲ့တော့ Python မှာဒီ Python မှာပေါ့နော်အဓိက date ဆိုတာသူ့ရဲ့ကိုယ်ပိုင် data type တော့မဟုတ်ဘူးပေါ့နော်အဲ့တော့သူ့ကို module ဒီ date time ဆိုတဲ့ module ကို input လုပ်ပြီးတော့မှသူ့ကိုသုံးလို့ရတာပေါ့နော်အဲ့တော့ date time ဆိုတဲ့ module ကို input မလုပ်ရင်ကျွန်တော်တို့ date တွေကိုသုံးလို့ရမှာမဟုတ်ဘူးဘာလို့လဲဆိုတော့သူ့ရဲ့ကိုယ်ပိုင် data type မဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်အဲ့တော့သူ့မှာတနည်းအားဖြင့် date အတွက် data type မရှိဘူးဒါပေမဲ့ module ထဲမှာတော့ရှိတယ်ပေါ့နော်အဲ့တော့အဲ့ module ကို input လုပ်ပြီးတော့သုံးပေးရတယ်ဒါကြောင့်မို့ date and time ကိုသုံးနေတယ်ဆိုရင်ဒါကို input လုပ်ပေးရမယ်ဒါလေးမှတ်ထားပါနော်ဟုတ်ပြီအဲ့တော့ C မှာဆိုရင်ကျွန်တော်တို့ဒီလိုအပ်တဲ့ file တွေကို header file တွေ include လုပ်ပြီးသုံးတယ်လို့မျိုးပါနော်ဒါဒီမှာ input လုပ်ပြီးသုံးတာပေါ့အဲ့တော့ x ဆိုတဲ့ variable တစ်ခုသတ်မှတ်လိုက်တယ် date time ပေါ့နော် date time မှာ noun ပေါ့ noun ဆိုတော့ current နော်အခုလက်ရှိရှိနေတဲ့ဟာကို print ထုတ်ပြီးမှာပေါ့ဒါဆိုရင်သူဒါကတော့သူ့ server date ပေါ့နော်ကျွန်တော်ရှိရ date နေတော့တူချင်မှတူမှာပေါ့ date and time နေတော့နော်အဲ့တော့ဒါထွက်လာမှာပေါ့နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ date output တွေရှိရပါတော့အဲ့မှာ input date time ပေါ့ date time ဆိုတဲ့ဟာကိုသုံးဖို့မမေ့နဲ့နော်အဲ့တော့အဲ့မှာဆိုရင်ကျွန်တော်တို့ x ကဒါပေါ့ဒါဆိုရင် h.year ဆိုရင်ဘာပဲထွက်မလဲဆိုတော့2020နှစ်ထွက်မယ်နော်အဲ့တော့ဒါ h.year ပေါ့အဲ့မှာမှဒီနော် %a ဆိုတဲ့ format လေးကိုသတိထားကြည့်နော်အဲ့တော့ %a a ကြီးဆိုတာဒါနေ့ကိုအပြည့်အစုံရေးမယ်လို့ပြောတာပေါ့နော်ဒါဆိုရင် a အသေးဆိုရင်တော့သူက thu ပဲရေးမှာပေါ့နောက်ကမပါတော့ဘူးနော် %a a ကြီးဆိုတော့သူကဒါရေးပြီးတာပေါ့နော်အဲ့တော့ဒီနေ့ဗာနေ့ဆိုတော့အပြည့်စုံပြတာပေါ့နော်အဲ့ဒါအောက်ကြရင်သိလာလိမ့်မယ်နော်အဲ့တော့ကျွန်တော်တို့အဲ့ဒီမှာ date object ကိုဖန်တီးလို့ရတယ်နော် input date time ဆိုပြီးတော့ဒါဖန်တီးထားတာပေါ့နော်အဲ့ဒါဒီမှာဆိုရင်2025လပိုင်း7ခွန်ဆိုပြီးတော့ပေးထားတယ်ဒါတော့ပုံသေးကြီးပေါ့ဒါဆိုရင်ကျွန်တော်တို့ဒီတိုင်းပဲထွက်နေမှာပေါ့နော်ဒီမှာခုနပြရတဲ့ဟာပါနော်အဲ့တော့ date ကကျွန်တော်တို့ဒီ strf နော်အဲ့တော့အဲ့ date ကိုကျွန်တော်တို့သူ့ကိုကြတော့ဘယ်လိုပြောလဲဆိုတော့ဒီ readable ဖြစ်တဲ့ string values နဲ့เนาะဒီပြပေးတဲ့ format ပေါ့เนาะအဲ့တော့ str ဆို string ပေါ့ format เนาะ string format နဲ့ပြပေးတဲ့ time ပေါ့ဒါကိုပြောချင်တာပေါ့เนาะအဲ့တော့ string format နဲ့ပြပေးတဲ့ time ပေါ့ strf time เนาะ string ဒီသူကဒီတိုင်းဒီလိုကြီးတွဲခေါ်ရင်တော့ဖက်ရတယ်နည်းနည်းခက်တယ်ပေါ့เนาะအဲ့တော့ဒီတိုင်းလေးပဲ strfပဲပြောရတာပေါ့နော် strf time ပေါ့နော်အဲ့တော့သူ့ date time သုံးမယ်ဆိုရင်အများကြီးကျွန်တော်တို့ input date time ဆိုတာလေးရေးပြရမှာပေါ်ဆုံးမှာနော်အပေါ်မှာပြီးတော့မှကျွန်တော်တို့ဒါသုံးလို့ရဟုတ်ပြီနော်အဲ့တော့အဲ့မှာဆိုရင်သူကဒီ strf time ကိုဗာပေးထားလဲဆိုတော့ %b နဲ့ပေးထားတယ်အဲ့တော့ %b ဆိုတာဗာလဲ b အကြီးဒီဗာလဲဆိုတော့ map name full version ဒါဆိုရင် map ကိုသူက December a ကကျတော့ day ပေါ့နော် abc အစဉ်လိုက်သွားမှာပေါ့နော် a ကကျတော့ day ပေါ့ b ကကျတော့ month ပေါ့နော်အဲ့တော့ဒီအဲ့လိုသွားတယ်ပေါ့အဲ့မှာမှနော် %w ပေါ့အဲ့တော့ weekly ပေါ့သူကဘာနှစ်ပတ်လဲပေါ့နော်ဟာပေါ့0 to 6ပေါ့နော်အဲ့ထဲမှာရှိနေတဲ့ဟာပေါ့ week ထဲမှာရှိတဲ့ဟာပေါ့ sorry အဲ့တော့ဒီ %d ကြတော့ဒီ day of month ပေါ့နော်အဲ့တော့သူကြတော့ date လို့ပြောလို့ရတာပေါ့နော်တစ်ကနေ31အထိရှိမယ်ဒါပေမဲ့သူကတချို့လတွေမှာ28ပဲရှိမှာเนาะ February ဆိုတချို့လတွေမှာ30ပဲရှိမှာစသည်ဖြစ်မှာเนาะအဲ့တော့ဒါကတော့သူလနဲ့ကိုက်ညီတဲ့ဟာပဲထွက်မှာပေါ့เนาะအဲ့တော့ %d ဒီမှာအသေးเนาะ %w လည်းအသေးเนาะအဲ့တော့ तू ကတော့0 to 6เนาะ indices number 0ကနေစတယ်เนาะ0 to 6နဲ့သွားတယ်ပေါ့အဲ့ဒီမှာကျွန်တော်တို့သိထားဖို့လိုတာ a ဒီ day ပေါ့ဒီနေ့ကဘာနေ့လဲပေါ့စနေတနင်္ဂနွေတင်းလာအင်္ဂါဗုဒ္ဓကြာပြီးတောက်ကြပေါ့အဲ့ဒါတွေအထူကောက် a အသေးသုံးတယ်เนาะ%a အကြီးဆိုရင်ဒါ full version ပေါ့ Wednesday เนาะ Thursday Friday ပေါ့เนาะ Saturday ပေါ့ဒါသုံးတယ်ပေါ့เนาะအဲ့တော့ B အသေးဆိုရင်เนาะ December အတိုးကောက်အရေးတယ် B အကြီးဆိုရင်တော့ဒီလိုအရှည်ပြမယ်เนาะဒါမျိုးပေါ့အဲ့တော့ %m ဆိုရင်ဒါတွေကတော့အကြီးမရှိဘူးเนาะ sorry အကြီးတက်ရှိရယ်เนาะမတူအဲ့တော့အကြီးမတူလို့ပြောတာပေါ့เนาะဒါကကျွန်တော်တို့ကအတိုးကောက်နဲ့အရှည်နဲ့เนาะပြတာပေါ့
တော့ percent m မှာကြတော့သူကဒီ mat ပေါ့တလပိုင်းကနေ12လပိုင်းထိပါမှာပေါ့နော် percent y ကြတော့သူကအတူတယ်အကြီးသေးတူတယ်ပေါ့နော် percent y အသေးဒီသူက short version နဲ့လာတယ်ဥပမာ2018ဆိုရင်18ပြမယ်2022ဆို22ပြနော် percent y အကြီးကြတော့သူက full year လာမယ်2022ဆိုရင်လည်း2022ဆိုပြီးလာမယ်နော်အဲ့တော့ percent h ပေါ့ h ကဒီ hours ကိုပြတယ်ပေါ့နော်24နာရီ format နဲ့ပြမယ်နောက် percent i ပေါ့ i ဆိုတာတော့12 format နဲ့လာတာပေါ့နော်အဲ့တော့ဒီနောက်တစ်ခုကကြတော့ကျွန်တော်တို့ percent v ပေါ့ဒါ am လား pm လားနဲ့ပြတယ်အသေးနဲ့ p အသေးနဲ့ရေးတယ်ပေါ့နော်ခုန m အသေးဒီ mat ကိုပြတာဖြစ်ပေမဲ့ m အကြီးကြတော့ minute ကိုပြတာနော်အဲ့တော့ minute ကိုပြတာမိနစ်60ပေါ့00ကနေ59ထိရှိတယ်နော် percent s ပေါ့ s အကြီးပေါ့နော်ဒါ तू ကဘာကိုပြလဲဆိုတော့ second ကိုပြတာပေါ့ तू လည်းအဲ့လိုပဲ00ကနေ59ထိ60ရှိမယ်ပေါ့နော်အဲ့တော့ percent f အသေးကြတော့ကျွန်တော်တို့ဒီ micro second နေပြရပါထားပါတော့နော်ဒီကိန်းကနန်းထိပြမယ်ဒါ time ဒီ UTF offset ပေါ့နော် UTC offset ပေါ့ z အကြီးကြတော့ time zone ပေါ့နော်စသည်ဖြစ်ဒါသုံးတဲ့ဟာတွေပြတာပေါ့နော်ပြထားပါတော့နော်အဲ့တော့ဒီလောက်အများကြီးလေသုံးရမှာမဟုတ်ဘူးသုံးဖို့လိုရင်လေမသိရင်ဒီမှာလာကြည့်လို့ရတယ်အလွတ်ချက်စရာမှမလိုတာနော်အဲ့တော့ကျွန်တော်တို့ဒီ day and time ကိုဒီလောက်နဲ့ပဲရက်လိုက်မယ်အဲ့တော့နောက်တစ်ခုကကျွန်တော်တို့ mesh ပေါ့ mesh ကတော့နော်တီးတဲ့ပဲပြောတာကောင်းတယ်ပေါ့နော်အဲ့တော့ mesh ကိုတော့ကျွန်တော်တီးတဲ့ပဲပြောပေးမယ်အားလုံးပဲ thank you ပါ